ဒီဘက်ပုံယူ channel လေးနဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော် PowerPoint အသုံးပြုနေကျတို့တွေရဲ့ number 6နဲ့ဆက်ပြီးတော့ရှင်းပြသွားပေးချင်ပါတယ်ဒီအတွက်ကြောင့်ဒီအရင်ကအသုံးပြုထားတဲ့ PowerPoint လေးကိုဖွင့်လိုက်မယ်ကျတို့တွေရဲ့ number 5မှာ insert တဲ့က picture ထဲနေဓာတ်ပုံတွေထဲနေ screenshot ရိုက်နေ photo 11လေးတွေလောက်နေတယ်ပြီးတော့ hyperlink လေးထည့်နေလေးတွေကိုကျွန်တော်ရှင်းပြသွားပေးတာဖြစ်ပါတယ်ဒီနေ့ကျွန်တော်ဆက်ပြီးတော့ရှင်းပြသွားပေးချင်တာကတော့အထူးတွေတော့အများကြီးသိမရှိတော့ဘူးဟုတ်ပြီနေ့ရှိတာလေးတွေကတော့နော်ဒါလေးတွေကလည်းအသုံးပြုတတ်သွားရင်နော်ဒါလေးတွေရောဟုတ်ပြီ hyperlink နဲ့ပြီးတော့ action လေးပြီးပြီ text box ကတော့သိပ်မထူပါဘူးနော်ဒီကိုယ်စာရေးခြင်းနဲ့ဆိုလို့ရှိရင်ဒီ text box လေးနှိပ်ပြီးတော့ကိုကြိုက်တာလေးတွေရေးလိုက်အောင်ပါပဲကိုကဒီပေါ်လေးကိုဥမာဒီကိုယ့်ရဲ့ဒီ slide ထဲကိုစာထည့်ရေးခြင်းနဲ့ဆိုလို့ရှိရင် insert ထဲကိုဝင်ပြီးတော့ဒီမှာ text box ကိုနှိပ်လိုက်ပြီဆိုရင်ဟိုလေးတော့ဒါနဲ့ခွက်လေးကျလာနိုင်မယ်နော်ကျလာပြီဆိုတော့အဲ့ခွက်ထဲကိုကိုကြိုက်တဲ့အစာကိုဆက်ပြီးတော့ရေးလိုက်အောင်ပါပဲနော်ကိုကြိုက်တဲ့စာရေးလိုက်အောင်မယ်နောက်တစ်ခုကဒီ insert ထဲက text box ပြီးသွားပြီဆိုရင် header and footer ဆိုတာကဒါကတော့ဒီခေါင်းစဉ်နဲ့အောက်က footnote တက်နေပါလေခေါင်းစဉ်ဆိုတာ header ဆိုတာခေါင်းစဉ်ဆိုတာထူးမဟုတ်ဘူးဒီ date တွေပေါ့နော်date တွေတက်နေပေါ့နော်ဒီ slide တွေတိုင်းမှာဘယ်ရက်ဆိုတာဟို date တက်တဲ့ဟာလေးတွေပေါ့နော် date တက်တာလေးတိုင်းနားမှာ date ဆိုတာ day and time ဆိုတာကို select ပေးမယ်ပြီးပြီဆိုလို့ရှိရင်တက်လိုက်အောင်မယ်တက်လိုက်ပြီဆိုအောက်ကဥမာတစ်ခုပေါ့နောက်တစ်ခုက footer ဆိုတာဒီ footnote ထည့်တဲ့ဟာကိုပြောပါတော့ footnote ဥမာဒီ slide မှာကိုကဒီအောင်နာလေးမှာ footnote လေးထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီမှာ sorry အောင်နာလေးမှာ footnote လေးထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီမှာ footer ဆိုတာလေးနှိပ်လိုက်ပြီးတော့ကိုထည့်ခြင်းနဲ့ footnote ကိုရေးလိုက်အောင်ပါဥပမာကျွန်တော်ဒါလေးတွေ Wikipedia ရေးလာတာ Wikipedia ပေါ့Wikipedia ဒါအစားရှိတယ်ဗျနော်ပြီးပြီဆိုလို့ရှိရင်တော့ apply ဆိုလို့ရှိရင်တော့ဒီ apply တခုတည်းဆိုလို့ရှိရင်ဒီဥစ္စာလေးတခုတည်းကိုပြမှာပေါ့နော်ဒီ slide လေးပဲတခုပဲပြမယ်ဟုတ်ပြီကိုက apply to all ဆိုလို့ရှိရင်တော့အကုန်လုံးတော့ပြလိုက်မှာပေါ့နော်ဒီမှာအကုန်လုံးလာပြပြီဒီမှာdate တွေ time တွေ date တွေကဒီနားမှာလာပြပြီဒီမှာဟော Wikipedia footnote ဒီမှာဖြစ်နေပြီနော်အဲ့ဒါကတော့ headline နဲ့ footnote ထည့်ပါမယ်ဒီဥစ္စာကတော့ outro ဆိုတာတော့ကိုယ်ကစကားလုံးတွေပေါ့နော်ကိုကြိုက်တဲ့စကားလုံးတွေကိုကိုကြိုက်တဲ့စကားလုံးတွေကိုပြင်ဆင်တာပေါ့နော်ပြင်ဆင်တာရေးယူတာတို့ဆိုရတယ်ဥပမာဘယ်လိုလဲဆိုရင်ဥပမာဒီ art ကဒီမြန်မာဆိုတဲ့ဟာလေးပေါ့နော်မြန်မာဆိုတဲ့စကားလုံးလေးကိုကျွန်တော်ပြင်ချင်တယ်ဘယ်လိုပြင်မလဲဒီ chat တဲ့စာလေးပေါ့နော်ကိုယ်ကတော့ထည့်လိုက်မှာဒီမှာထည့်တယ်လို့ထည့်ပြီးတော့ဥပမာဒါတွေကဒီဥစ္စာတော့များတော့ဖြစ်တော့ art ဆိုတာကတော့ what art ဆိုတာခေါင်းစဉ်နေမှာများတော့ဖြစ်ထည့်တာပေါ့နော်ဥပမာခေါင်းစဉ်ထည့်ချင်တယ်ဒီခေါင်းစဉ်နားမှာခေါင်းစဉ်ထည့်ချင်တယ်ပေါ့နော်ခေါင်းစဉ်ထည့်ချင်တယ်ဆိုလို့ရှိရင် insert ထဲကိုသွားပြီးဆိုလို့ရှိရင် what art ကိုသွားပြီးတော့ဘယ် style ကိုချိန်တယ်လဲဒါလေးကိုချိန်တဲ့ဆင်တာလေးကိုယူပြီးဆိုလို့ရှိရင်ရေးလိုက်အောင်မယ်မြန်မာပါနော်ရေးပြီးဆိုရင်ဒီဘက်ရွှေ့လိုက်မှာနော်
လေးတွေထည့်လိုက်အောင်နော်ဒါဆိုလို့ရှိရင်တော့ကဲ inside တဲ့ကဟိုပြီးသွားပြီတဲ့ရန်ထိုင်းလည်းခုနကတော့အတူတူပဲခုနကတော့ဒီဟိုနဲ့ header and footer နဲ့အတူတူပဲเนาะဒီထဲမှာအခုကဘယ်နေ့ဘယ်ရက်ဘယ်လလို့ထည့်နေတယ်ဆိုလို့ရှိရင်လည်းဒီလိုလေးထည့်လိုက်အောင်ပေါ့เนาะဒါလို့ရှိရင် Monday October 31 2022ပေါ့ဒါဆိုလို့ရှိရင်ဒီလိုထည့်နေတယ်ဆိုရင်ဒါလေးကိုနှိပ်လိုက်အောင်ပဲเนาะနှိပ်လိုက်ပြီဒီနားမှာရောက်သွားပြီပေါ့เนาะအတဲရန်ထိုင်းထည့်တာပေါ့เนาะကိုထည့်ချင်တဲ့နေရာလေးမှာကိုထည့်ချင်တဲ့နေရာမှာကာစာချပြီးဆိုရင်တဲရန်ထိုင်းတွေကိုရွေးသွားပြီးတော့ဒီမှာနှိပ်လိုက်အောင်ပဲเนาะဒါကတော့စာရေးတဲ့နေရာမှာဒီ day and time ကတော့စာရေးတဲ့နေရာမှာဒီကိုက day and time ထည့်ဖို့လိုတဲ့ဆိုရင်ဒီကနေတခါတည်းဟို date day time တွေတခြားနေရာသွားကြည့်ရမလို့ဒီကနေတခါတည်းကြည့်ပြီးတော့ထည့်လိုက်အောင်မယ်နော်။နောက်တော့ကဒီ header and footer ကြတော့သူကအောက်ကနေ date တွေပါထည့်တာပေါ့နော်။ဟုတ်ပြီနောက်တစ်ခုကကျတော့ slide number ကတော့ဒီ slide 1 2 3 presentation လုပ်နေရဆိုရင်ဒီကအကုန်လုံးပေါ်နေ slide number ဘယ်လောက်ဆိုတာမသိရဘူးပေါ့နော်သိရအောင်လို့ slide number 1 23အစရှိသဖြင့်ထည့်တာဟောဒီမှာ slide number နှိပ်လိုက်မယ် slide number ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာ slide number ဆိုတာလေးကို slide number ဆိုတာလေးကိုအမှန်ကြီးပေးလိုက်မယ် previous apply to all လို့ထည့်လိုက်အောင်အဲ့ဒါဆိုလို့ရှိရင်ဒီမှာဟိုမှာ presentation လုပ်တဲ့ပုံစံလေး slide show လေးကိုသွားကြည့်မယ်ဟုတ်ပြီဟောဒီမှာ slide number 10เนาะဒီမှာတောက်မှာညာဘက်တောက်မှာပေါ်နေတယ် slide number 2 slide number 3 slide number 4 slide number 5 slide number 6ဆက်ရှိတဲ့ပြပေါ်နေပြီပေါ့နော်ဒါကတော့တခါ slide number ပြီးသွားပြီနောက်တစ်ခုတော့ object object ဆိုတော့ရည်ရွယ်ချက်ပေါ့လေကိုကတခုခုလုပ်ချင်ဒီဥစ္စာကိုတခုဖန်တီးမယ်ပေါ့ဖန်တီးမယ်ဆိုလို့ရှိရင် Microsoft နဲ့လား Microsoft Excel နဲ့လားစရှိသည်ဖြင့်လုပ်ထားပါတော့ဒါကတော့သိပြီးတော့အသုံးပြုတာမများဘူးဟုတ်ပြီဒါကတော့သိပြီးတော့မပြတော့ဘူးနောက်တစ်ခုကကျတော့ equation ကတော့ကျွန်တော် equation တွေကိုအသုံးပြုခြင်းနဲ့အခု equation တွေကိုလုပ်ချင်တယ်ဆိုရင်ဒီထဲမှာရှာပြီးတော့ equation တွေကိုရေးလို့ရပါတယ် equation တွေကိုအသုံးပြုလို့ရတာပေါ့မိမိကြိုက်နေတဲ့လိုရုပ်စာတော့ simple ကတော့ဒီကဒီထဲမှာဒီမှာတော့ဘောမနေဘူးเนาะဘောတယ်ဆိုလို့ရှိရင်တော့ဟိုဥမာထူးထူးဆန်းဆန်းနေroman နေroman အဲ့ဒီအခရာ roman ပုံစံမျိုးတွေရေးရတော့မယ်ဆိုလို့ရှိရင်ဒီ signboard ထဲမှာပါတယ်ဘာလို့ဆိုတော့ဒီမှာဒီသင်္ကေတတွေအများကြီးပါတယ်ပေါ့နော်ဟိုပုံမှန်ဖုတ်တဲ့စကားလုံးတွေပေါ့အဲ့လိုဟာတွေကိုဒီထဲမှာရှာယူလို့ရတယ်ယူပြီးဆိုရင် slide တွေ insert ထဲသွားလိုက်ပြီးဆိုရင်ပြတဲ့နေရာကိုယူလိုက်လို့ရပြီပေါ့နော်ကွန်ပျူတာ signboard เนาะကကြ video နဲ့ audio နဲ့ audio ကတော့ခုန software အဝါနဲ့တူပဲเนาะဟိုကိုက video file ထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီ slide ထဲမှာ video file လေးနဲ့ရှင်းပြခြင်းတယ်ပေါ့နော် video file လေးထည့်ခြင်းနဲ့ဆိုရင် video ဆိုတာတင်လိုက်အောင်မယ်နှိပ်လိုက်ပြီဆိုရင်ကို video ရှိတဲ့ထဲကိုသွားမယ်ဥပမာကျွန်တော်ကဒီ profile လေးပေါ့နော်ဒါလေးကိုထည့်ခြင်းနဲ့ဆိုရင်ထည့်လိုက်ပြီဆိုရင်ဟောပြီးနောက်ရတဲ့ Microsoft ကတည်းအဆင်မပြေလို့လုပ်လို့မရဘူးနှိမ့်စေတော့ကွန်ပျူတာထဲမှာရှိတဲ့ Microsoft ဆိုလို့ရှိရင်တော့တော်တော်များများတော့ရတယ်ပေါ့နော်ပြီးဒါတခု error တခုတက်နေလို့ပေါ့နော်အဆင်မပြေဘူးဟုတ်ပြီထည့်ချင်တဲ့ဆိုရင်အဲ့ဒါလေးနှိပ်ပြီးထည့်လိုက်အောင်မယ်နောက်တစ်ခု audio ပေါ့နော် audio ဆိုလို့ဒီတိုင်းပဲဟို audio ရှိတယ်ဆိုလို့ရှိရင်ဒီဆိုတော့ audio တခုရွေးပြီးတော့ထည့်လိုက်အောင်မယ်နော်ထည့်ပြီးဆိုလို့ရှိရင် presentation လုပ်တဲ့ခါကျမှနှိပ်ပြီးတော့ဖွင့်ပြလိုက်အောင်မယ်ဒီကနေထည့်ပြီးတော့သွားအောင်နော် insert က video audio ထည့်လို့ရတယ်ပေါ့နော်အဲ့ဒါလေးကိုတစ်ချက်မှတ်ထားမယ်ကျွန်တော်တို့မှာတော့ audio ကကွန်ပျူတာထဲမှာ audio မပါလို့အသုံးပြုမပြတော့ဘူး audio နဲ့ video ဒီ insert ထဲမှာaudio နဲ့
video တွေကို slide ထဲမှာထည့်ချင်တယ်ဆိုလို့ရှိရင် insert ထဲကိုတော့ video audio video တွေကိုမိမိချက်တင်တဲ့အရွယ်အစားလေးတွေကိုချိန်ပြီးတော့ထည့်လို့ရတယ်ဟုတ်ပြီဒါလေးကလွယ်ကူပါတယ်နော်ဒါဆိုလို့ရှိရင်တော့ဒီနေ့ insert question ပြတာပြီးသွားပြီပေါ့နော် insert question ပြတာပြီးသွားပြီဗီဒီယိုလည်းနည်းနည်းရှည်သွားမှထင်တယ်နော်ဒီတော့ကျွန်တော်ဒီနားလေးမှာပဲကြားလိုက်မယ်နော်ဒီဗီဒီယိုလေးကမိတ်ဆွေတို့တစုံတရာကြည့်လို့ရှိမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe and notify လေးကိုနှိပ်ပေးဖို့ကျွန်တော်တောင်းဆိုပါရစေနောက်ဗီဒီယိုဒီမှာပြန်လည်ဆုံတွေ့ကြပါစို့ဗျာဒါနဲ့ကျွန်တော်ရဲ့1 2 3 4 5တွေမကြည့်ရသေးဘူးဆိုလို့ရှိရင်ကျွန်တော်ဒီ1 2 3 4 5တွေကိုကြည့်ဖို့ကျွန်တော်အကြံပြုချင်ပါတယ်ကျေးဇူးပါ